ဒီနေ့မှာတေ si ာ့ကျွန်တော် Facebook page ကနေဝင်ဝင်ပေးန <c> ှမျိုးထိခြားလို့ရတယ်လဲဆိုတာကိုကျွန်တော်ပြပေးသွားမှာဖြစ်ပါရယ်ပထမဆုံးကျွန်တော်ရဲ့ Facebook page ကိုဝင်လိုက်ပါမယ်ခင်ဗျာเนาะဒီမှာ C dashboard ဆိုတာကိုတွေ့มาဖြစ်ပါရယ်အဲ့ဒါကိုဝင်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့အောက်ကိုနေနေဆင်းကြည့်လိုက်လို့ရှိရင်ဒီပါ monetization ဆိုတာကိုတွေ့มาဖြစ်ပါရယ်ခင်ဗျာเนาะအဲ့ဒါကို set နှိပ်လိုက်လို့ရှိရင်ကျွန်တော် Facebook ပုံမှာဝင်ဝင်ရှာလို့ရတဲ့ဟာအကုန်လုံးပေါ်လာတာ ဖြစ်ပါပါတယ်ခင်ဗျာเนาะဒီမှာ star ကနေကျွန်တော်ဝင်ဝင်ခြားလို့ရပါတယ်ပြီလို့ရှိရင် reel ကနေပေါ့เนาะ the minute star video ကနေကျွန်တော်ဝင်ဝင်ရတာဖြစ်ပါတယ်ပြီလို့ရှိရင် instream ad ကနေလည်းရတာဖြစ်ပါတယ်ပြီလို့ရှိရင်ဒီ subscription ကနေလည်းကျွန်တော်ပတ်စံရတာဖြစ်ပါတယ်ခင်ဗျာเนาะဒီမှာကြာလို့ရှိရင် not yet eligible တဲ့ဒီနှစ်ခုကကြာတော့ကျွန်တော်ပတ်စံမရသေးဘူးပေါ့เนาะသူရဲ့တတ်မှတ်ချက်နဲ့မညီသေးလို့ပေါ့เนาะ bonus เนี่ยဒီ live ad ကနေကျွန်တော်ပတ်စံမရသေးဘူးခင်ဗျာเนาะ ဒီတမတ်ချက်ຫນာညီမကျွန်တော်ប៉ ੱਸ ានရមកဖြစ်ပါတယ်ဆိုတော့ ஃபேஷ ショបမှာကျွန်တော်ប៉ ੱਸ ាន1 2 3 4 4မျိုးក៏នេះကျွန်တော်ប៉ ੱਸ ានရពីဖြစ်ပါတယ်អ알မျိုး ஃபேஷ ショបក៏នេះប៉ ੱਸ ានရផ្អត់ដែរដូច្នេះကျွန်တော်រអីងសុំ